ကိုလိုချင်တဲ့ပစ္စည်းတွေကို TikTok application ကနေကျွန်တော်တို့ကနေပြီးတော့ဓာတ်ပုံရိုက်လိုက်ရုံဖြစ်ဒီပစ္စည်းရဲ့ကျွန်တော်တို့တွေတစ်စိတ်ကိုတီးရမယ်ဈေးနှုန်းကိုတီးရမယ်ရောင်းတဲ့ဆိုင်ကဘယ်ဆိုင်လဲဆိုတာကိုအလွယ်တကူတီးတဲ့နည်းလေးကိုဗီဒီယိုလေးမှာတကယ်မသိသေးတဲ့လူတွေအတွက်ကျွန်တော်ကနေပြီးတော့ညှောက်ပေးပါမယ်ပထမဆုံးနေဖြစ်ကိုယ့်ရဲ့ TikTok ကောက်ထဲဝင်လိုက်ပါကိုယ့်ရဲ့ TikTok ကောက်ထဲဝင်ပြီးပြီဆိုလို့ရှိရင် for you မှာတက်တဲ့ video တော့ရှိလိမ့်မယ်ဒါပေမဲ့အပေါ်ဆုံးကဆက်ပါခွင့်လေးကိုတစ်ချက်နှိပ်နေပြီးပြီဆိုလို့ရှိရင်ကျွန်တော် TikTok update တော့နှိပ်ဖို့လိုတယ်ပေါ့နော် TikTok update ကိုလုပ်ထားဖို့တော့လိုတယ်ဒီအပေါ်ဆုံးဆက်ပါကနေပြီးတော့ဒီနားလေးမှာရှိနေတဲ့ဒီကင်မရာလေးပေါ့နော်ဆက်ပါကင်မရာလေးကိုတစ်ချက်နှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာရှိနေရပေါ့နော်ကျွန်တော်အခန်းထဲမှာရှိနေ aircon လေးကိုဒီကနေပြီးတော့ဒီ green လေးကိုတစ်ချက်နှိပ်လိုက်နှိပ်လိုက်ပြီဆိုလို့ရှိရင်သူကဒီလိုမျိုးလေးပေါ်ပြီးရပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီမှာဘတ်ငွေနဲ့ပြပြီးရပေါ့နော်ဘတ်ငွေနဲ့ဒီမှာဆိုလို့ရှိရင်ဘတ်ငွေ1128ဘတ်ပေါ့နော်အဲ့ဒါမှာကျွန်တော်တို့က17% off ရှိတယ်ပေါ့နော်ပြီးလို့ရှိရင်ဒီနားလေးမှာဒီဘက်ကလေးကိုထပ်ပြီးဆွဲလိုက်ပေါ့နော်ဆွဲလိုက်ပြီဆိုလို့ရှိရင် new customer ဆိုရင်69% off ရှိတယ်ပေါ့နော်915ဘတ်ပေါ့နော်ဒီ aircon လေးဆိုရင်ကိုအမျိုးအစားတွေသိကျင်တယ်ဆိုရင်တော့တစ်ချက်လက်နှိပ်ပြီးတော့ဝင်ကြည့်လိုက်ရောင်းတဲ့ဆိုင်တွေကဘယ်နားမှာလဲကိုသိကျင်တယ်ဆို short ကိုနှိပ်လိုက်ဒါဆိုရင်ရောင်းတဲ့ဆိုင်နေရာတွေပေါ့နော်ဒီနားလေးမှာထိုင်းဘာသာစကားနဲ့ထိုင်းနိုင်ငံမှာနေတဲ့မြန်မာလူမျိုးတွေအတွက်ဆိုလို့ရှိရင်အဆင်ပြေရပေါ့နော်အဲ့လိုမျိုးလေးကျွန်တော်တို့ဝယ်လို့ရတယ်ဒါ aircon ကိုနမူနာပြတာပြီးတော့ထိုနည်းတူပဲဒါမသိသေးတဲ့သူများအတွက်ပေါ့နော်ထိုင်းနိုင်ငံမှာနေတဲ့လူတော်တော်များများတော့သိပြီးနေပြီပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်အခန်းထဲမှာနေတယ်ကျွန်တော်ဒီမှာပေါ့နော်ခေါင်းအုံးလေးရှိတယ်အဲ့ဒီခေါင်းအုံးလေးကိုကျွန်တော်တစ်ချက်ဒီမှာဆက်ကွင်းလေးကိုတစ်ချက်နှိပ်လိုက်တယ်ဒါဆိုလို့ရှိရင်အဲ့ဒီခေါင်းအုံးလေးကိုပြပြီးတော့နော်ခေါင်းကဆိုလို့ရှိရင်24ဘတ်နော်24ဘတ်89ဘတ်ခေါင်းအမျိုးအစားနဲ့ quality ကွာဝါပြီးတော့ဘတ်အမျိုးအစားအမျိုးမျိုးလဲဈေးနှုန်းအတက်အကျလေးလဲကွာဝါရောင်းတဲ့ဆိုင်တွေသိကျင်နေဆိုရင် short ကလေးကိုနှိပ်လိုက်short ကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒီနားလေးမှာရောင်းတဲ့ဆိုင်တွေကိုသူတို့လိပ်စာအတိအကျပေါ့နော်ထိုင်းဘာသာစကားနဲ့ကိုကတက်တယ်ကိုနာမှာထိုင်းလူမျိုးတွေရှိတယ်ကိုထိုင်းတငယ်ချင်းတွေရှိတယ်ဆိုလို့ရှိရင်ဒါဒီစာတွေကိုဖတ်ခိုင်းပြီးတော့ကိုကဝယ်လို့ရတယ်ပေါ့နော်ထိုင်းနိုင်ငံမှာရှိရမြန်မာတွေဆိုလို့ရှိရင်သူက new customer ဆိုရင်69%ထိကိုကျွန်တော်တို့ off ပေးတယ်ပေါ့နော် off ပေးရဆိုတော့အရင်အဆင်ပြေရပေါ့နော်ဒါကကျွန်တော်နောက်တစ်ခုထပ်ပြီးရိုက်ပြပေးမယ်နောက်တစ်ခုကကျတော့ဒီမှာရေဘူးလေးပေါ့နော်အဲ့ဒီရေဘူးလေးကိုကျွန်တော်ဆက်ကွင်းလေးတွေတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်အဲ့ဒီရေဘူးလေးကဘတ်80ပဲရှိရပေါ့နော်သူထက်များတဲ့ရေဘူးဆိုလို့ရှိရင်120အဲ့လိုအမျိုးမျိုးပေါ့နော်ကျွန်တော်အဲ့လိုမျိုးသွားရဲအဲ့တော့18% off ရှိတယ်18% off ရှိတယ်အဲ့တော့ရောင်းတဲ့ဆိုင်တွေကိုကျွန်တော်တို့ကသိကျင်တယ်ဆိုလို့ရှိရင် short လေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ရောင်းတဲ့ဆိုင်တွေကိုကျွန်တော်ပြပြီးရပေါ့နော်ဘယ်ဆိုင်တွေရောင်းနေဆိုတာကိုအဲ့တော့ရောင်းတဲ့ဆိုင်တွေကိုကျွန်တော်ပြပြီးတဲ့ကြောင့်ကိုယ့်ရဲ့အရင်းနှီးဆုံးတငယ်ချင်းတွေကိုကျွန်တော်တို့ဒီမှာထိုင်းဘာသာစကားနဲ့မေးလိုက်လို့ရှိလို့ရှိရင်ကျွန်တော်တို့ပေါ့နော်ဘယ်ပစ္စည်းမဆိုရင်ကျွန်တော်တို့ထိုင်းနိုင်ငံမှာတို့ကျွန်တော်တို့ထိုင်းနိုင်ငံတို့မဲဆောက်တို့ဒီအဲ့လိုမျိုးနေရာတွေမှာပေါ့နော်ကိုလိုချင်တဲ့ပစ္စည်းကို TikTok shop ဝယ်ရလို့ရတယ်လို့မျိုးကိုရှာမတွေ့တဲ့ပစ္စည်းကိုလည်းဒီလိုမျိုးဆက်ပါကွင်းရကင်မရာလေးကိုနှိပ်ပြီးတော့အလွယ်တကူရှာပြီးတော့ဝယ်နိုင်တယ်ပေါ့နော်အဲ့တော့ဒါမတည်သေးတဲ့လူတွေအတွက်ဆိုရင်အရန်ကိုအဆင်ပြေမယ်လို့မျှော်လင့်ပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ